Yeah. Oh, and then fine lines will catch us stumbling in. Come on, cowboy. Yeah, stumbling in. အခုစပေးဆောင်ညီကိုလေးကျွန်တော်တို့အာကျွန်တော်တွေ့တာချင်းတွေအတွက်ဖန်ရှာဖို့လောရတာဖြစ်တဲ့အတွက်ကျွန်တော်လည်းဒါလေးလုပ်နေရတာပါပဲအာအဲ့လိုမျိုးတကယ်တော့လှုပ်လာတာများတဲ့ခါမှာကျွန်တော်တို့ခုနပထမတော့ကျွန်တော်တို့အမပြောသလိုပဲပေါ့နော်ကျွန်တော်တို့တက်တက်လှုပ်တာဖန်ရှာတာတက်တက်၄ခုလောက်ပဲရှိသေးတယ်အမအဖွဲ့အစည်းတွေ collaborate လုပ်ခြင်းတဲ့သူတွေဥပမာဖြင့်ကျွန်တော်တို့မတူပီဖက်ကားတို့အာတန်တလန်တို့ပီဟိုမင်းတက်တို့အလိုမျိုးအဖွဲ့စီဖွဲ့စီလိုက်ကျွန်တော်တို့နဲ့တူပူပေါင်းပြီးတော့ဖန်ရှာဖို့အလိုမျိုးဖိတ်ခေါ်တဲ့လူတွေအများကြီးရှိတယ်။အဲမှာကျွန်တော်လုပ်ပြီးတဲ့အခုရေတွက်မယ်ဆိုရင်30လောက်ရှိပြီ။ကျွန်တော်အပတ်တိုင်းဒီပါလုပ်နေရတာပေါ့နော်။အဲမှာတပတ်လုပ်ရင်အနည်းဆုံးတစ်ချိန်နှစ်ရက်တက်ရတယ်။အဲလိုမျိုးတွေရှိတယ်။ဆိုတော့အဲကြာလာတဲ့အခါမှာကျွန်တော်ဆိုရင်ရန်အပင်ပန်းတောင်မခံချင်ဘူးအလိုမျိုးကြတော့အဲပြီးအဲ့ဒါလည်းရှိတယ်ပြီးရင်ကျွန်တော်တို့ဖန်ရပါမလားဆိုတော့ PR လေးရှိတယ်ပြီးတခါတည်းကြာရင်ကျွန်တော်တို့ကျွန်တော်အနေနဲ့ပေါ့နော်ကျွန်တော် personal အနေနဲ့စဉ်းစားတာပါလဲဆိုရင်ကျွန်တော်တို့တော်လိုင်းတွေ့ရပုံကြီးရှာဆိုမဲ့ကျွန်တော်ရှာဖို့အတွက်လိုအပ်တဲ့အသုံးစရိတ်ကအများကြီးတယ်ပေါ့ကျွန်တော်မီဇိုရမ်မှာလည်းဖြစ်တယ်ဘေဟာမအလကားမရဘူးပေါ့နော်ကျွန်တော်တို့လည်းအာဘာပြောပြောအခုနေထိုင်ရေးအတွက်အာကျွန်တော်တို့ left gift တော့ယူရတာပဲပြီးကျွန်တော်တို့အခု player ကြီးတွေလည်းပေးရတယ်ပြီးကျွန်တော်တို့ camera ကြီးတွေလည်းပေးရတယ်ကျွန်တော်တို့ venue ကြီးတွေအများကြီးအများကြီးကုန်တယ်ဒါရီယာကျွန်တော်တစ်ဖက်ကစဉ်းစားမယ်ဆိုရင်ကျွန်တော်တို့အနေနဲ့ကျွန်တော်တို့ရဲ့အမှုပညာကိုလည်းတံပိုးထားလို့ကျွန်တော် quality ကောင်းကောင်းလိုချင်လို့ဒီလိုကုန်ကျတဲ့အရာလေးတွေလောက်ရတာဖြစ်တယ်။တစ်ဖက်ကကြာတော့လည်းစဉ်းစားမယ်ဆိုရင်လည်းတော်လှန်ရေးပုံငွေရှာနေတဲ့အခါမှာမလိုအပ်တဲ့ကုန်ကျစရိတ်များဖြစ်နေမလားပေါ့နော်။ဒါတွေကကျွန်တော်အရင် trauma ပေးတယ်။အိမ်မက်လည်းခဏခဏဆိုးတာပဲ။ဒါကျွန်တော်တယောက်လည်းဖြစ်မှာမဟုတ်ဘူး။ကိုဆောင်ဘန်ဖြစ်မှာပဲ။အာအဲ့လိုမျိုး PR တွေများလုံးတဲ့အခါမှာတစ်ခါတလေကျရင်ကျွန်တော်ကျွန်တော်အရှုံးပေးလိုက်အဂိဗ်အပ်လိုက်ကောင်းမလားပေါ့နော်ကျွန်မလို့ကျွန်တော်မလို့ပဲနဲ့ဂတ်ဆုံချင်းကျွန်တော်တို့ဒီတိုင်းဘာမှမလို့ပဲတန်းခဏနိုင်ကောင်းမလားအလိုမျိုးတွေလည်းကျွန်တော်စဉ်းစားဖြစ်တယ်တခါတည်းရန်ပင်မတဲ့ခါမှာကျွန်တော် vacation ယူရအောင်ဆိုရင်ပြီးခဲ့လာလဲကျွန်တော်တက်လာလုံးလုံးဘာမှမလို့ပဲနဲ့ကျွန်တော်ဆုံးလဲဆိုင်ဟာသွားတယ်အေးစိတ်သွားနေတယ်ကိုဆောင်လို့လည်းမိသားစုချိန်ပေးတယ်ဘန်လဲသူဒီ credit ပြီးတော့ဖြန်းနာနေတဲ့ကာလလည်းဖြစ်တယ်ပေါ့နော်Differentizing မှာပေါ့နော်သူတို့လောက်တဲ့အနေအမှာအခက်ခဲဆိုတာတော့မရှိတလို့ပါပဲကျွန်တော်အနေနဲ့ပေါ့နော်အဲဒါပေမဲ့အတီးအဆူပိုင်းမှာတခုရှိတာကကျွန်တော်တို့အလှရှင်တွေအများစုကနိုင်ငံခြား US တို့အဓိကပေါ့နော် US ဖြစ်နေတဲ့ခါကျတော့သူတို့ညမှာသူတို့အလုပ်အားတဲ့အချိန်ညမှာလောက်ရအောင်ဖြစ်တယ်ဒါမျိုးသူတို့ညဖက်ကိုကျတော့ဒီဖက်ကဆိုမနေ့9နာရီ6နာရီလောက်ရှိတယ်အဲ့ဒါမနေ့9နာရီ6နာရီမှအာ feeling လေးနဲ့တချင်းဆွဲရတော့လုံးဝမလွယ်ဘူးပေါ့နော်ဒါမျိုးအတက်နိုင်ဆုံးကြိုးစားပြုတော့မှအာကျွန်တော်စုပါတယ်သူတို့အခုအတန်ကိုတော့မနေ့တိမှာပါမနေ့မှာတော့အဲ့ဒါတခုတော့ရှိတယ်ပြီးတော့ဒီကျွန်တော်တို့တချင်းဒီမြန်မာပြည်ဖက်ကတချင်း taste ပေါ့နော်အရသာလေးကြီးဒီဖက်ကအရတားလေးနည်းကွေးလွဲတဲ့နေရာလေးပိုင်းလေးဒီတခါတလေရှိတတ်တာပေါ့နော်အဲအတီးသမားကျတော့ကျွန်တော်တို့ဖက်ကအတီးသမားတွေမရှိတဲ့ခါကျတော့ဒီဖက်ကတငယ်ချင်းတွေဖော်ပြမလဲဒီခိုင်းတဲ့ခါကျတော့ကျွန်တော်တငယ်တချင်းတွေကိုနားမထောင်ဘူးအစနဲ့ပြန်နားထောင်တဲ့ခါကျတော့တခါတလေမှာအကိုအကောင်းဆုံးတီးပြဆိုးပြချင်းပေမဲ့လေအဒီ practical time မှာလည်းနေတဲ့အချိန်လည်းရှိတဲ့ခါကျတော့အဲတခါတလေတော့အဲ့လိုလေဖြစ်တတ်ပါတော့เนาะဒါပေမဲ့နည်းနည်းကြာလာတဲ့ခါကျတော့ကျွန်တော်တချင်းဒီကိုအတီးတမကျွန်တော်တင်ငေးချင်းနေပါဘောเนาะတိုးလေးကိုကျွန်တော်လည်းတို့လည်းကျွန်တော် guide from chin address ဆိုရင် razam address ဆိုရင် refugee address ဆိုရင်ရန်ကုန်နေတယ်ပြီးတော့အခုကအလုပ်တဲ့အခါလုပ်တဲ့အခါလေးများပြီဆိုတော့လေကျွန်တော်တချင်းတို့လေးတို့ရသွားပြီဆိုတော့ခုနောက်ပိုင်းကျတော့တို့လေးကောင်းသွားပြီဘောเนาะအာခက်ခဲအဲ့တော့
Thawng point that David ka bo pyo khan ya ma bo no chuno ngai song so pyo chuno hwa hwa dilo na lai mu ne chuno atet shin ni ya de pyo ago ro ye yau lai chuno di ta wen ni o chuno tan saung ma ba so sa ra ba sa ra ba throw sia ni chuno a myai tin ywa de bo no chuno atet 22 ne ayue ma 22 ma pye de yu no ပြေခါနေနေလေကျွန်တော်21အရွယ်မှာဒီလိုမျိုး experience ကျွန်တော်ရတာအရင်ကျေးဇူးတင်တယ်ပထမပွဲလည်းစိတ်ရှိရှိနဲ့အဖခင်တူလို့ဟိုဂျူဆိုင်ပြီးတော့ကဲဆုံးချင်းဖခင်ပဲလေဘရိုဟုတ်တယ်ဟုတ်တယ်ဒေးဗစ်ကလည်းအခုကြည့်တရားလို့ကျွန်တော်အပေါ်မှာတို့ထားတဲ့မေတ္တာတွေကျွန်တော်တွေ့ရတော့ကျွန်တော်ရင်ကျေးဇူးတင်တယ်လို့ဒီကနေ့ကျွန်တော်ဟိုပြောလိုက်ပါတယ်ဟုတ်ကဲ့ပြီးတော့မနေ့စောစောထားတာကတော့ဟုတ်ကဲ့အဲ့ဒါအဲ့တခုကတော့ရှိတယ်ပြီးတော့မနေ့ထားမယ်ဆိုရင်ညတိုက်ထားတဲ့တခြင်းရဲ့ level လေး key လေး seminar out ပဲဖြစ်ဖြစ်ရှော့ရှော့ဖို့လိုလေးရှိတယ်အဲ့ဒါရှိတယ်ပြီးတော့ဒါမဲ့အဲ့ဒါကျွန်တော်တို့ sacrifice လုပ်ရမှာပဲလीနော်အသက်တောင်မှပေးကြတာပဲဒီဟာလေးတော့ကျွန်တော်တို့လုပ်ကြမယ်ပြီးတော့အခုလည်းကျေးဇူးတော်ကြောင့်ကျွန်တော်တို့September October တို့ဒီ organization ဒီ vibe ဘောနော်ဒီအဖွဲ့အစည်းတွေနဲ့ကျွန်တော်တို့ season ဆွဲထားတာတွေရှိပါတယ်ပြီးတော့ select ပြီးတော့လဲကျွန်တော်တို့ဂျမားရေးဒီ vibe ကောင်းရင်ဘယသခင်ကကောင်းခိုင်းပါပါဆိုတော့ဆက်ဆွဲကြမယ်ဟုတ်ကဲ့ကျွန်တော်တို့လဲတနေ့ကျရင်တော့ဒီလုံးပါပါအဲ့အတွက်ကျွန်တော်တို့အားလုံးလူအဲ့ရင်တော့ပေးဆိုင်ရမှာပါဒီ generation ကျွန်တော်တို့ပေးဆက်ကြမယ်။နောက် generation မှာဒီထက်ကောင်းတဲ့ခြေလုံးနဲ့အတူတကွပေါင်းစည်းပူပြီးပေါင်းစည်းတဲ့ကျွန်တော်တို့ချင်းလူမျိုးတစ်မျိုးသားလုံးဖြစ်ဖို့အတွက်ကိုကျွန်တော်ဆန္ဒရှိသလိုအားလုံးဆန္ဒရှိပါတယ်။အဲ့အတွက်လည်းကျွန်တော်တို့လိုအပ်ရင်လိုအပ်သလိုပါဝင်ကြရအောင်ဆိုလို့လည်းနိုင်ငံပြောချင်ပါတယ်။ဟုတ်ကဲ့အခုလိုမျိုးချင်းဝေါ်ပေါ့နော်ကျွန်တော်တို့ guys from chain interview ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ပြီးရင်ကြည့်ရှုနေကြည့်ရှုကြတဲ့ကြည့်ရှုကြမဲ့အဲ့လိုပြောမလားမသိဘူးသူတို့တရားချင်းစီတိုင်းကိုကျွန်တော်ကျေးဇူးတင်ပါတယ်အထူးသဖြင့်ကျွန်တော်တို့ဒီ interview လေးကြည့်ရှုခြင်းအပြင်တခုခုတော့အကျိုးကျေးဇူးရမယ်လို့ညွှန်လင်းပါတယ်ကျွန်တော်တို့လိုမျိုးကျွန်တော်တို့လို့တာဘာမှမဟုတ်ပါဘူးကျွန်တော်တို့လို့တာဘာမှမဟုတ်ပါဘူးတခြားတော်လှန်ရေး on ground မှာရှိတယ်ကျွန်တော်တို့ညီကိုတွေnet ရှင်းမယ်ဆိုရင်ကျွန်တော်တို့ကဘာမှမဟုတ်ပါဘူးဒါကြောင့်မို့လို့ကျွန်တော်တို့ကလည်းသူတို့အတွက်လိုအပ်မဲ့အရာတွေကိုကျွန်တော်ဖြည့်ဆည်းဖို့အတွက်ကြိုးစားနေကြတာဖြစ်ပါတယ်အဲ့လိုပဲအနေနဲ့ရရမှာရှိတယ်ညီသူများခက်ခဲပင်ပန်းစွာမြေပြင်မှာတိုက်ခိုက်နေကြတဲ့ကျွန်တော်တို့ရဲ့ညီငယ်တွေကျွန်တော်တို့ရဲ့အကိုအမတွေအတွက်ကိုရောက်တဲ့နေရာကနေပြီးတော့ငွေကြေးအဖြစ်ပါဝင်မလားစိတ်သက်ခွန်အားအဖြစ်ပါဝင်မလားအဖက်ဖက်ကနေပါဝင်လို့ရပါတယ်အဲ့အတွက်ကိုလည်းလှုံ့ဆော်ပေးချက်ကိုအတွက်ကျွန်တော်တိုက်တွန်းလိုပါတယ်အဲ့လိုမျိုးလုပ်တဲ့အခါမှာကျွန်တော်တို့ guys from chain အနေနဲ့လည်းတစ်ခါတလေ fundraise တွေဒီတော်လိုင်းရန်ပုံငွေတက်တခါတလေချာဖြစ်တဲ့အခါမှာလည်းပါဝင်ထည့်သွင်းလို့ရပါတယ်ကျွန်တော်တို့လည်းအတန်အယဉ်ဆုံးလုံးဝအလီလွတ်မရှိအောင်ကြိုးစားပြီးတော့လိုအပ်တဲ့နေရာမှာဖြည့်ဆည်းပေးပါမယ်ကျွန်တော်ပြောချင်တာကတော့ကျွန်တော်မြန်မာပြည်သူပြည်သားတွေအားလုံးဘယ်နေရာပဲရောက်ရောက်ဘာပဲလုပ်လုပ် celebrate အားတင်းထားကြပါအောင်ကျွန်တော်အားလုံးဆက်ကြိုးစားကြရအောင်ပါဒီကျွန်တော်ယုံကြည်ချက်နဲ့ရွေးချယ်တဲ့လမ်းအပေါ်မှာယက်တည်ပြီးတော့ဆက်ပြီးတော့တွန်းလှန်ကြမယ်ပြီးတော့ပြုံးပြုံးလေးပေါ့နော်အဲခက်ခဲရတော့ရှိနေပါပဲပြီးတော့နောက်ပြီးတော့လည်းခက်ခဲရရှိနေပါပဲဆိုတော့ကျွန်တော်ဒီခုနကိုဒေးဗစ်လိုက်ပြောသလိုပေါ့နော်ဒီ next generation တွေအတွက်ကျွန်တော်ဒီကျွန်တော်ရှေ့မှာရှိတဲ့နောက်မှာလာမဲ့ဒီကလေးတွေအတွက်ဆိုပြီးတော့ကျွန်တော် select ပြီးတော့ပြုံးပြုံးလေးနဲ့ဆက်တိုက်ကြအောင်ပါလို့ကျွန်တော်ဖိတ်ခေါ်ချင်ပါတယ်ခင်ဗျအလုံးဖျားသခင်ကောင်းချီးပေးပါစေနော်၃ယောက်ရှိမနေနိုင်တဲ့အတွက်ကျွန်တော်ဒီကနေ့ပေါ့နော်၃ယောက်ကိုစားတ
တပိုင်းလောက်ဆိုချင်ပါတယ်အမေအိမ်ဆက်ချင်းလေးပါโอเคမိုက်မြုပ်ပြီးတော့ harmony တိုက်ကြเนาะ guys လောကရဲ့လမ်းများကိုရှောက်သွားရင်နဲ့မောပန်နွမ်းနဲ့လုံတာကလွန်ဆလို့တန်တာမိခဲ့မေရဲ့အင်ကိုအင်းများတဲ့မေရဲ့မြစ်တာရိမ့်နဲ့ဝေးခဲ့သူမောတကားကြလေပြန်တွေ့လုံးကိုနေတဲ့ချောက်သွေးတဲ့အိမ်မဲရှည်တွေကြတဲ့မှာရိတ်တခုလွင်ပြေရစတဲ့နေရများတိုက်ခိုက်ကြလို့အာနဲ့နေပြီဆိုတင်ထားတဲ့စိတ်တမြယူလေသွားမလားဆိုရင်လုံးယမတိုင်ရမြတနာကျင်နေပြီပဲအိမ်ပြန်ကျင်နေဟူငိတ်ချမ်းဆုံးမေးအိမ်ပြန်ကျင်နေTrees on me, Amy, are ya? Mia's what it oh, the dark of all the lay, Mia jay, Amy, and Jenny, say Galita, me, Abu. Just to my day.